မြန်မာနိုင်ငံမှာဒီကနေ့ကြုံတွေ့နေရတဲ့နိုင်ငံရေးပြဿနာရဲ့အဓိကထွက်ပေါက်ဟာစစ်မှန်တဲ့ Federal စနစ်ကိုအခြေခံတဲ့ Democracy စနစ်ဖော်ဆောင်ရေးဖြစ်တယ်ဆိုတာကိုအားလုံးကတငြိတငြိတည်းပြောဆိုနေကြပါတယ်။မြန်မာနိုင်ငံမှာအစ်စ်အမှန်မဟုတ်တဲ့ Federal စနစ်နဲ့အစ်စ်အမှန်မဟုတ်တဲ့ Democracy စနစ်တွေရှိခဲ့တာမို့ဒီတစ်ချိန်မှာတော့တကယ်စစ်မှန်တဲ့ Federal စနစ်နဲ့ Democracy စနစ်လိုအပ်နေပါတယ်။နိုင်ငံရေးအင်အားစုတွေက Federal ကိစ္စကိုကြည်ကြည်လောင်လောင်ပြောဆိုဆွေးနွေးနေကြတဲ့အခုလိုအချိန်မှာ Federal နဲ့ပတ်သက်လို့စဉ်းစားဖို့လိုအပ်တဲ့နိုင်ငံရေး Theory ပိုင်းဆိုင်ရာတွေကိုအစဖော်ထုတ်ပေးတဲ့အနေနဲ့ပင်လယ်သစ္စာအလွန် Federal ရေးရာဆွေးနွေးစရာများဆိုတဲ့ဒီအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်မှာနိုင်ငံရေးသုတေသီတဦးဖြစ်တဲ့ဒေါက်ခင်မမမျိုး DAB NTUB Federal အခြေခံဥပဒေရေးဆွဲရေးမှာပါဝင်ခဲ့သူဖြစ်တဲ့ဥက္ကမဝင်းတို့နဲ့အတူ host အနေနဲ့ကျွန်မငင်းပြေဆောင်ကအပတ်စဉ်ခေါင်းစဉ်တစ်ခုစီရွေးချယ်ပြီးမြေမြဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်။ဒီတစ်ပတ်အတွက်ကျွန်မရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ Federal နိုင်ငံတွေကဥပဒေပြုလွှတ်တော်များဆိုပြီးတော့ဖြစ်ပါတယ်ရှင်။ဟုတ်ကဲ့ဆိုတော့ကျမတကူပြောချင်တာပေါ့နော်အရင်တော့ဆိုရင်ကျမမေကွန်းတကူဆိုရင်ဥက္ကမဝင်းရောဒေါက်ကမမျိုးရောဟိုနှစ်ဦးစလုံးကျမဖြေခိုင်းတာမျိုးပေါ့နော်အဲ့လိုမျိုးရှိရပေါ့ဒါပေမဲ့ကျမတို့ဒီအချိန်ဟိုကန့်တတ်ချက်တွေကြောင့်ပေါ့ကျမတချို့မေကွန်းတွေကိုဆိုလို့ရှိရင်တော့တဦးသေးကိုပဲဖြေခိုင်းတာမျိုးပေါ့နော်အဲ့လိုမျိုးနဲ့တွားလိုက်ပါမယ်လို့ဆိုတော့ဟုတ်ကဲ့ဆိုတော့ကျမအခုဒီပထမဆုံးမေကွန်းကိုပေါ့နော်ကျမဒေါက်ကမမျိုးအရင်မေးချင်ပါတယ်ဆိုတော့ဒီနိုင်ငံတိုင်းမှာဥပဒေပြုရေးအာဏာကျင့်သုံးဖို့အင်္ဂလိပ်လိုဆိုလို့ရှိရင်တော့ legislature လို့ခေါ်ပြီးတော့မြန်မာဆိုရင်ဥပဒေပြုလွှတ်တော်ဆိုတာရှိရပေါ့နော်။ဆိုတော့ Federal စနစ်နဲ့ဆက်စပ်တဲ့ဥပဒေပြုလွှတ်တော်အကြောင်းကိုတော့နောက်ပိုင်းမှာဆွေးနွေးပါမယ်။အခုကျွန်တော်မေးချင်တာကဒီနိုင်ငံအသီးသီးမှာရှိနေကြတဲ့ဥပဒေပြုလွှတ်တော်ဆိုတာဘာလဲပေါ့နော်။ဒါဟာကိုတာမန်ပြည်သူတွေနားလည်အောင်လို့ပေါ့အရှင်းဆုံးရှင်းပြပေးသေးချင်ပါရှင်။ဟုတ်ကဲ့။ဟုတ်ကဲ့ပါရှင်။နိုင်ငံတော်အာဏာသုံးချက်မှာအုပ်ချုပ်ရေးအာဏာ၊ဥပဒေပြုအာဏာနဲ့တရားစီရင်ရေးအာဏာဆိုပြီးတော့ရှိပါတယ်။ဒီအာဏာသုံးချက်အကြောင်းမှလည်းတိတိထင်ရှားတဲ့အနာပိုင်းခြားရှိတာဟာဒီမိုကရက်တစ်ဖွဲ့စည်းပုံအခြေခံတစ်ခုရဲ့ရဲ့ဒါဒီဖွဲ့စည်းပုံအခြေခံဆိုင်ရာစီရင်တစ်ခု constitution principle တစ်ခုလည်းဖြစ်ပါတယ်။အဲ့ဒီအဓိကကတော့နိုင်ငံအာဏာကိုတဦးတယောက်တစ်စုတစ်ဖွဲ့ကထိန်းချုပ်ထားခြင်းမရှိဖို့အတွက်ဒီအာဏာအပိုင်းခြားတွေကိုပိုင်းခြားထားတာဖြစ်ပါတယ်။အဲ့ဒီအထက်မှာဥပဒေပြုအာဏာကိုကျင့်သုံးမှုအတွက်ကတော့ဥပဒေပြုလွှတ်တော်များရှိပါတယ်။ဒီဥပဒေပြုလွှတ်တော်များဟာဆိုလို့ရှိရင်အဓိကအားဖြင့်ဆိုရင်အေးဒါဒီဥပဒေများကိုစုပေါင်းပြီးတော့တကယ့် assembly လို့အစုအဝေးတစ်ခုအနေဒီနဲ့အဲ့ဒါဒီတိုင်းပြည်တည်ရဲ့ဥပဒေကြီးအေးနောက်ပြီးတဲ့ခါကျတော့ဩဒီအေးအခုအရှင်ခေတ်ကတော့ city state နိုင်ငံကြီးဖြစ်တဲ့အတွက်ပေါ့လေ city e state တွေရဲ့ဥပဒေတွေကိုဆိုလို့ရှိရင်ပြုကြတဲ့အနေအထားရှိပါတယ်။အဲဒီလိုမျိုးဥပဒေပြုလွှတ်တော်များကနေပြုလိုက်တဲ့ဥပဒေများတွေကိုဆိုလို့ရှိရင်တော့ primary legislation အနေနဲ့ primary ဥပဒေအနေနဲ့သတ်မှတ်ပြီးတဲ့အခါကျတော့လုံဆောင်ပါတယ်။ဒီဥပဒေပြုလွှတ်တော်များဟာဥပဒေပြုခြင်းအပြင်အစိုးရရဲ့လုပ်ငန်းဆောင်တာများတွေကိုလည်းထိန်းချုပ်ခြင်းဆိုတဲ့ကိစ္စရပ်တွေကိုလည်းလုံဆောင်ပါတယ်။နောက်ပြီးတဲ့အခါကျတော့ budget နဲ့ပတ်သက်ပြီးခါကြတော့လေဒီအေးဘတ်ဂျက်များချထားပြီးချင်းအတိမတ်ဘတ်ဂျက်ကိုလေပတ်သက်တဲ့စုံဖြတ်ချက်များကိုဆိုလို့ရှိရင်ရေးအတိပြုပေးခြင်းဆိုရဲ့အနေထားဥစ္စာကိုလှုပ်ဆောင်ကြပါတယ်ဒီမိုကရေစီအစိုးရတွေထဲမှာတော့ဟိုကိုစားပြုခြင်းအနေထားတွေနောက်ပြီးတဲ့ခါကျတော့ကျမတို့တွေအေးဒါဒီလွှတ်တော်တွေမှာဆိုလို့ရှိရင်နိုင်ငံရေးနဲ့ပတ်သက်တဲ့ရေးရကိစ္စစာရည်တွေကိုဟိုတာဒီအပြန်လန်ဆွေးနွေးတဲ့ debate လောက်ဆောင်ခြင်းနေဥပဒေပြုခြင်းနေနောက်ပြီးတော့အစိုးရအသုံးစရိတ်များကိုအတည်ပြုပေးခြင်းအစိုးရများအားဖွဲ့စည်းပေးခြင်းနောက်ပြီးတော့အစိုးရရဲ့လုပ်ငန်းတာဝန်များတွေကိုဟိုဆောင်ချက်ကြီးရှုခြင်းဆိုပြီးတဲ့ခါကျတော့ဥပဒေပြုလွှတ်တော်ရဲ့အခမ်းအနားကိုကိုတာဒီလုပ်ငန်းတာဝန်6ရက်ဆိုပြီးတော့သတ်မှတ်ကြတာရှိပါတယ်ကျေးဇူးပါဟုတ်ကဲ့အခုတစ်ခါမှာတော့ဥက္ကမဝင်းကိုမေးချင်ပါတယ်ရှင်အဲ့ဒါကခုနကျွန်တော်နည်းနည်းဖြစ်ပြောချင်တာလေးရှိပါတယ်ခုနတော့ခင်မမမပြောသွားတဲ့လွှတ်တော်ဆွဲနေမှာပေါ့နော်အဲ့ဒီလွှတ်တော်ကဒီကျွန်တော်ဒီဥပဒေပြုလွှတ်တော်ဆိုတာ Federal နိုင်ငံဖြစ်ရင်အဲ့ Federal အဆင့်မှာလည်းဥပဒေပြုလွှတ်တော်ဆိုတာရှိတယ်ပြည်နယ်အဆင့်မှာလည်းဥပဒေပြုလွှတ်တော်ဆိုတာရှိတယ်အဲ့ဒီဟာလေးဖြစ်ပြောချင်တာပါဘာလို့ဆိုဟို Federal နိုင်ငံတွေမှာအာဏာခွဲဝေခြင်းတောင်းအုပ်ချုပ်တယ်ဆိုတာကဥပဒေပြုအာဏာကိုဖက်ဒရယ်အစိုးရနဲ့ပြည်နယ်တွေကြားမှာခွဲထားတာဖြစ်တဲ့အတွက်ပြည်နယ်တွေမှာလည်းဥပဒေပြုအာဏာကျင့်သုံးဖို့လိုအပ်တဲ့ဥပဒေပြုဖြတ်တော်ဆိုတာရှိပါတယ်လို့အဲ့ဒါလေးဖြစ်ပြောတာပါဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်ဥပမာဝင်ဆောင်ကမေကွန်းဆက်မိလိုက်ပါမယ်အဲ့ဒါကဒီကမ္ဘာနိုင်ငံ40ရာခိုင်နှုန်းလောက်ပေါ့နော်အာတနည်းအားဖြင့်ဆိုလို့ရှင်နိုင်ငံအရေအတွက်80လောက်ကသာဒီ bicameral legislature လို့ခေါ်တဲ့ဒီလွှတ်တော်2ရက်စနစ်ကျင့်သုံးနေပြီးတော့ပေါ့အခြားနိုင်ငံတွေမှာကြတော့ unicameral လို့ခေါ်တဲ့လွှတ်တော်တစ်ရက်စနစ်ကျင့်သုံးနေလို့သုတေသနမှတ်တမ်းတွေအများသိရပါတယ်ဘာကြောင့်ပေါ့အဲ့လိုနိုင်ငံတွေမှာလွှတ်တော်တစ်ရက်လွှတ်တော်2ရက်စသဖြင့်ပေါ့နော်အမျိုးမျိုးသုံးသပ်ကျင့်သုံးနေကြတာလေပေါ့ဟုတ်ကဲ့အဲ့ဒါလေးကိုဆွေးနွေးပေးစေချင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဟိုပါတော့ကဘာမှာအခုကတော့
တို့နိုင်ငံ200နီးပါးလို့ပဲအချမ်းချင်းပြောကြပါလို့ဘာကြောင့်ဆိုတော့တချို့နိုင်ငံတွေကနိုင်ငံတော့ဖြစ်တယ်ကုလသမဂ္ဂမှာအဖွဲ့ဝင်မရသေးလို့တော့နိုင်ငံဟိုပါပေါ့ဟိုအားလုံးကုလသမဂ္ဂမှာအဖွဲ့ဝင်မရသေးတဲ့နိုင်ငံကပန်းလန်နိုင်ငံ200လောက်ရှိတာပေါ့နော်အဲ့ဒီထဲမှာအချမ်းပြင်းက40ရာခိုင်နှုန်းလောက်ကလွတ်တော်200စနစ်ကိုကျင့်သုံးတယ်ဆိုပြီးတော့မှအမှတ်တမ်းလေးမှာဖော်ပြကြတယ်အဲ့တော့ကြီးလိုက်မယ်ဆိုလို့ရှိရင်လွှတ်တော်240အခိုင်နှုန်းဆိုတဲ့အတွက်နိုင်ငံ80လောက်ရှိမှာပေါ့နော်အဲ့တော့ကမ္ဘာမှာနိုင်ငံ200လောက်ရှိတယ်80လောက်ကလွှတ်တော်200စနစ်ကိုကျင့်သုံးတယ်ကျန်တဲ့120လောက်ကလွှတ်တော်ပြကျင့်သုံးစနစ်ကိုကျင့်သုံးလို့ဖြစ်တယ်အဲ့တော့ကျွန်တော်အရှိပိုင်းဆွေးနွေးခန်းဒီမှာကျွန်တော်ပြောခဲ့တာရှိတယ်ကမ္ဘာနိုင်ငံ30လောက်ပဲ Federal နိုင်ငံဖြစ်တယ်ဆိုတော့ဟာကျွန်တော်ပြောခဲ့တာရှိတယ်အဲ့တော့ Federal နိုင်ငံဖြစ်တဲ့ဆိုတော့လွှတ်တော်200စနစ်ကိုကျင့်သုံးရတယ်ဒါနောက်ပိုင်းမှာကျွန်တော်ဆက်ဆွေးနွေးဖို့ရှိပါတယ်အဲ့တော့ Federal ဟုတ်ပင်တဲ့တပီတောင်စနစ်နိုင်ငံတွေရလည်းပဲလွှတ်တော်တရားစနစ်ကိုကျင့်သုံးတာနိုင်ငံ50လောက်ရှိတဲ့ဘောဖြစ်နေတယ်ကိုကဆိုတော့ဘောကအဲ့တော့ကမ္ဘာမှာတပီတောင်စနစ်နိုင်ငံတွေက190လောက်ရှိတယ်190လောက်မှာ50လောက်ကလွှတ်တော်တရားစနစ်ကိုကျင့်သုံးတယ်120လောက်ကလွှတ်တော်တရားစနစ်ကိုကျင့်သုံးတယ်ဆိုတော့အဲ့တော့တပီတောင်စနစ်နိုင်ငံတွေကဘာကြောင့်လွှတ်တော်200ကိုကျင့်သုံးတာလဲလွှတ်တော်တရားကိုကျင့်သုံးတာလဲဆိုရင်မေးခွန်းဆွေးနွေးစရာလေးဖြစ်လာတယ်နော်ဆိုတော့အဲ့မှာနိုင်ငံတစ်ခုတစ်ခုသူနိုင်ငံရေးလိုအပ်ချက်ကမတူနိုင်ငံရေးကိုယ်စားပြုမှုကမလိုဟိုပါပေါ့ခြားနားမှုရှိတယ်ဖက်ဒရယ်ဆိုရင်တော့သူရဲ့နိုင်ငံရေးလိုအပ်ချက်ကပြည်နယ်တွေကိုယ်စားပြုမှုအထက်လွှတ်တော်လိုကိုလိုအပ်တယ်ဒါလွှတ်တော်နဲ့စနစ်ကမရှိမဖြစ်ကိုလိုအပ်တယ်ဒါပေမဲ့တပီတောင်စနစ်နိုင်ငံတွေကျတော့မရှိမဖြစ်လိုအပ်တာမျိုးမဟုတ်တော့ဘူးအဲ့တော့အကြမ်းပြပြောတော့ဥပမာအင်္ဂလန်ဆိုလို့ရှိရင် United Kingdom ပေါ့နော် United Kingdom ဆိုလို့ရှိရင်တပီတောင်စနစ်နိုင်ငံဖြစ်တယ် theoretically ဒါမဲ့သူမှလွှတ်တော်နေရာစနစ်ရှိတယ်။ဘာကြောင့်ဖြစ်တာလဲ။ဆိုတော့တရားကတော့ဒီပြည်သူလူထုကိုကိုစားပြုတဲ့အောက်လွှတ်တော်ပြီးတော့အထက်လွှတ်တော်ကြတော့သူကဘယင်မကြီးကိုနော်ကိုစားပြုဖို့ဖွဲ့စည်းထားတဲ့လွှတ်တော်မျိုးတွေရှိတယ်။အဲ့တော့တခြားတပ်ပြည်တော်စနစ်နိုင်ငံတွေမှာလည်းလွှတ်တော်နေရာဖွဲ့စည်းတယ်ဆိုလို့ရှိရင်အထက်လွှတ်တော်ဖွဲ့စည်းရတဲ့နိုင်ငံရေးဒိတ်ပဲပြီးတနိုင်ငံနဲ့တနိုင်ငံမတူဆိုတော့အဲ့ဒီနိုင်ငံရဲ့နိုင်ငံရေးလိုအပ်ချက်ပုံတူတော့ကွဲသွားကြတယ်။ဒါကြောင့်အကြမ်းမြင့်ပြောတော့ပြန်ချုံးရရင်တော့လွှတ်တော်နေရာဆိုလို့ရှိရင်တချို့နိုင်ငံစဉ်းစားတာကလူများများကြွေးရတယ်ရွက်ကပ်ပဲလုပ်ရတယ်ပတ်စံပုတ်ကုန်တယ်မလိုရင်မလုပ်ဘူးဒါတချို့ကဥရောပနိုင်ငံတော်များများဥပမာစကန်ဒီနေးဗီးယားနိုင်ငံဆိုလို့ရှိရင်နော်ဝေးဆိုတဲ့ဒိမတ်ဆိုလို့အားလုံးဒီလွှတ်တော်တရားစနစ်မျိုးရှိတယ်ဒါဆိုတော့ရိုးရှင်းနဲ့ပတ်စံနဲ့ကုန်ကြနေတယ်ဆိုတော့အဲ့လိုမျိုးစဉ်းစားချက်တွေရှိတယ်ဒါကြောင့်လွှတ်တော်တရားနှစ်ရဆိုတာကတပ်ပြည်နယ်စနစ်နိုင်ငံတွေပဲစဉ်းစားသင့်တဲ့ကိစ္စဒါမှမဟုတ်ဖက်ဒရယ်နိုင်ငံဆိုရင်တော့စဉ်းစားကြမလို့လွှတ်တော်တရားစနစ်ကိုသွားကူသွားရတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့လွှတ်တော်တရားလွှတ်တော်နှစ်ရအဲ့လိုမျိုးပြောတော့ကျွန်တော်ကဟိုတစ်ခုတွေးမိရပေါ့နော်ကတ်တမေးရလို့တော့မထင်သေးချင်ဘူးပေါ့ဒါပေမဲ့လွှတ်တော်3ရတို့လွှတ်တော်4ရတို့အဲ့လိုမျိုးကြန့်သုံးတဲ့နိုင်ငံတွေရောမရှိဘူးလားပေါ့နော်ကျွန်တော်ဒီမေးခွန်းကတော့ဟိုဆရာကျန်ပေါ့နှစ်ယောက်လုံးကိုမေးချင်ပါတယ်ဟုတ်ဘယ်သူအရင်ဖြေပေးချင်လဲဟုတ်โอเคโอเคဟိုအဓိကတော့ရှိတော့ရှိတယ်လို့ပြောလို့ရပါတယ်အထူးသဖြင့်ကတော့ tricriminalism ပေါ့နော်အဓိကတော့ဟိုလွှတ်တော်၃ရက်ရှိတဲ့အနေထားဥစ္စာပေါ့နော်ဒါတွေကတော့ပုံမှန်ဒီဟို1845နေ1854အထိဒီဟိုစာ Icelandic Parliament ဆိုပြီးတော့ရှိခဲ့တယ်အဲ့ဒီတော့မှတော့ဟိုလွှတ်တော်အနေထားဥစ္စာတွေမှာလွှတ်တော်၂ရက် bicameral ရဲ့ပြီးတော့နောက်ထပ်တတိယချိန်ဘက်တစ်ခုဆိုပြီးရခါကျတော့သူကလွှတ်တော်နှစ်ရက်ကိုပေါင်းစည်းထားတဲ့ Unified Parliament ဆိုပြီးတော့အနေထားမျိုးရှိတယ်။အဲ့ဒီ Unified Parliament အတွက်လေနောက်ထပ်ဟိုစာပေါ့လေဒီလွှတ်တော်ဥက္ကဋ္ဌတဦးပေါ့လေသူရဲ့ own speaker ပြန်ပြီးတော့ရှိတဲ့အနေထားပုံစံမျိုးလေးရှိခဲ့လို့ရတယ်။နောက်တစ်ခါဒီ1983မှာဒီတောင်အာဖရိကကအကွက်ဒီ government ကလေဒီ constitution ဥစ္စာကိုသူကတော့လူမျိုးပေါ်အခြေတည်ပြီးတော့ race based chamber ပေါ့လေ chamber 3ရက်နဲ့ပြန်ပြီးတော့ house of assembly house of representative house of delegate ဆိုပြီးရခါကျတော့ထားရှိခဲ့တဲ့အနေထားဥစ္စာလေးရှိပါတယ်အခုနောက်ပိုင်းထဲမှာတော့နည်းနည်းလေးနာမည်ကြီးတဲ့ဥစ္စာတော့ဒီကျမတို့တောင်အမေရိကကတော်လိုင်းခေါင်းဆောင်တူပေါ့နော်အဲ့ဒီထဲမှာဒီ Simon Bolivar သူက tricameralism ဆိုတဲ့အနေထားမျိုးတွေဟာဆိုလို့ရှိရင်ထားရှိတဲ့နဲ့အထူးသဖြင့်ဆိုလို့ရှိရင် Chamber of Tribune ရဲ့ Senate ရဲ့နောက်ပြီးအခါကျ Censor ဆိုတဲ့ Chamber တစ်ခုပါထပ်ပြီးတော့ထားရှိတဲ့နဲ့ဆိုတဲ့အနေထားမျိုးလေးတွေကိုဟိုဟိုကြောကြားပြီးတော့အခါကျတော့တော်တော်လေးလေး influence ရှိခဲ့တယ်ပေါ့နော်သူပြောကြားချက်တရားဆိုရှိနောက်ထပ်အနေထားတစ်ခုကတော့ဒီ၃ရက်ထဲနဲ့မကားရင် multicameralism ပေါ့နော်အော်အဲ့ဒီအနေထားတွေကတော့တကယ် Scandinavian country တွေဒီမှာဟုအရှင်ခေတ် medieval ခေတ်တုန်းကဆိုလို့ရှိရင်ရင်းဒါလွတ်တော်၄ရက်ထားရှိပြီးတဲ့ခါကျတော့လောက်ဆောင်ခဲ့တဲ့အနေထားပုံစံလေးရှိတယ်နောက်ပြီးတဲ့ခါကျတော့ Finland မှာလည်း1900
6ခုနှစ်အထိ4 chamber ဆိုပြီးတော့ထားတယ်ပုံနာမည်ကြီးခဲ့တာကတော့ဒီ Federal Assembly of Yugoslavia ပေါ့ဒါတွေကတော့1963လောက်မှာသူကတော့ chamber 5ခုအထိရှိခဲ့တဲ့အနေထားလေးဒါတို့လည်လာဘူးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒါဆိုလို့ရှင်အခုဒီဆရာမဖြေပေးတဲ့အထဲမှာလွှတ်တော်၄ရက်အထိရှိရဲပေါ့နော်ဆိုတော့လွှတ်တော်ဘယ်နှရက်အထိအများဆုံးရှိတာလဲဆိုတာကဖြေဆွပြီးတော့ဖြေပေးစစ်ချင်ပါတယ်ဟုတ်โอเคโหจนဖြစ်ပြောခြင်းတာကခုနကတော့ခင်မမမျိုးပြောသွားတဲ့ဟာတွေကသမိုင်းတည်းကဖြတ်တန်းခဲ့တဲ့ဟာတွေကိုလို့ကျွန်တော်နားလဲပါတယ်လက်ရှိခြေနေမှာ simplify လုပ်လိုက်ကြတယ်အများအပြစ်က100နဲ့200ကိုပဲထပ်ကြတာရှိပါတယ်အဲ့တော့ကျွန်တော်ဒီမှာဖြစ်ပြောခြင်းတာကလွတ်တော့100နဲ့200ဆိုရင်ဘာกว่าလဲဆိုတဲ့ဟာကိုခုနကျွန်တော်ပြောမိသွားတဲ့ဟာကိုဖြစ်ပြောခြင်းတာကလွတ်တော့တည့်တည့်ရှိတဲ့နိုင်ငံတွေမှာကြတော့ဥပဒေပြုတက်ခါမှာအဲ့လွတ်တော့အတီးပြုဥပဒေဖြစ်တယ်ယူရှင်းနေဒါပေမဲ့လွတ်တော်နေရာရှိတဲ့နိုင်ငံမှာကြောင့်လွတ်တော်နေရာစလုံးကဥပဒေအတည်ပြုမှာဥပဒေဖြစ်တယ်အဲ့တော့လွတ်တော်နေရာသဘောထားကွယ်လွှဲရင်ပြဿနာရှိရောရှုပ်ရက်လာတယ်အဲ့တော့လွတ်တော်နေရာမှာတောင်ဒါမျိုးရှုပ်နေရင်3ရက်တို့4ရက်တို့5ရက်တို့ဖြစ်လာရင်ပို့ရှုပ်ပဲရှိတယ်ဒါတခုတုန်းကဖြစ်ခဲ့တဲ့ဟာတွေအဲ့တမိုင်းထဲမှာကြံခဲ့ပြီးယူဆတယ်ဒါပေမဲ့ကျွန်တော်ခုနကလွတ်တော်3ရက်ဆိုတဲ့ကိစ္စတော့ကျွန်တော် emphasize လုပ်နေလည်းပြောချင်တာရှိတယ်အဲ့တော့ခုနဒေါက်ခင်မမပြောရမှာတကူတော့ပါခဲ့တယ်ကမ္ဘာမှာတကယ်ကိုနာမည်ကြီးခဲ့တဲ့ဟာကတော့တောင်အာဖရိကအသားအရောင်ခွဲခြားတဲ့ကာလမှာရှိခဲ့တဲ့ဟာသူကလူဖြူရဲ့တလှတော့တကူလူမဲတလှတော့တကူပြီးတော့လူဝါလို့ခေါ်တာပေါ့ကျွန်တော်ဒီအိန္ဒိယအနယ်တွေဒီအာဆာတိုက်တာအနယ်တွေခြားလူဝါတွေတကူသူကရှိခဲ့ဘူးတဲ့ဒါပေမဲ့အဲ့မှာအိန္ဒိယမှာဒီအသားအရောင်ခွဲခြားမှုဝါဒအလုံးခက်မှာတော့ဒါတွေကမရှိတော့ဘူးရိုးရိုးသွားဖက်တွေသွားတာဖြစ်တဲ့အတွက်လွှတ်တော်နေရာစနစ်ကိုပဲသူကပြောင်းနေတယ်ဒါပေမဲ့ဒီနေ့မှာကျွန်တော်အရန်ရေးကြည့်ရလို့ကျွန်တော်ထင်တဲ့ချက်ကိုကျွန်တော်ထောက်ပြချင်ပါတယ်ကျွန်တော်မြန်မာနိုင်ငံ2008အခြေခံဥပဒေအရသူလွှတ်တော်နေရာစနစ်ကိုပဲသူကပြဋ္ဌာန်းတာ bicameral legislature ကိုပြဋ္ဌာန်းတယ်ဒါပေမဲ့အခေါ်အားဖြင့်ပြည်ထောင်စုလွှတ်တော်နော်အမျိုးသားလွှတ်တော်ပြည်သူလွှတ်တော်ဆိုတော့ရှိနေကြတယ်အဲ့တော့ပြည်ထောင်စုလွှတ်တော်ဆိုတဲ့ဟာကအမျိုးသားလွှတ်တော်နဲ့ပြည်သူလွှတ်တော်ပေါင်းလုံးမှဖြစ်လာတာအမေရိကန်မှာ Congress လို့ခေါ်ရင်နော် Senate နဲ့ House of Representatives ပေါင်းလိုက်တော့မှ Congress ဖြစ်နေတယ်လို့မျိုးပေါ့တော်တော်ဗမာပြည်မှာကအဲ့ဒါကလွှတ်တော်နေရာစနစ်အခေါ်အပြစ်3ခုရှိနေတယ် Congress ရဲ့ Senate ရဲ့ House of Representatives ရဲ့3ခုရှိနေဆိုတော့လည်းပဲတော်လွှတ်တော်3ရရှိတာမဟုတ်ဘူးတော်မြန်မာပြည်မှာတချို့ကတာမန်ကဒီဟာထက်တဲ့ဝင်မသိလို့လွှတ်တော်3ရလို့သူကထင်ကြတယ်ဒါကယူယူနားလည်မှုလွယ်တာကိုကျွန်တော်မပြောဘူးတော်တော်အနှစ်သာရကောက်ကိုအဲ့လိုသွားဖြစ်နေတယ်ဥပမာဆိုကြပါစို့ကျွန်တော်ခုနပြောခဲ့တယ်ပြတ်တော်နေရာစနစ်ရှိတဲ့နိုင်ငံတွေမှာဥပဒေအတည်ပြုတဲ့ချိန်မှာဥပဒေကျမ်းကိုလွတ်တော်နေရာစလုံးကခွဲပြီးတော့ဆွေးနွေးကြရတယ်။ဒါပေမဲ့အောက်လွတ်တော်အတည်ပြုတဲ့လွတ်တော်ဥပဒေကျမ်းကိုအထက်လွတ်တော်လည်းအတည်ပြုရတယ်။ဆိုရင်ဒါဥပဒေဖြစ်တယ်။တရားဖျားဥပဒေပြုလို့မရဘူး။တရားထဲလို့လုပ်လို့မရဘူး။ဒါကထို့တူပဲအထက်လွတ်တော်အတည်ပြုထားတဲ့ဥပဒေကိုအောက်လွတ်တော်အတည်ပြုမှဒါဥပဒေဖြစ်တယ်။သဘောထားကွဲလွဲရင်ဘယ်လိုလုပ်မလဲ။ဒါကနင်းလန်းရှာရတယ်။ဘယ်တော့မှလွတ်တော်နေရာစလုံးပေါင်းပြီးတော့မဲခွဲတာဟာဘယ်လိုလုပ်မရဘူး။တော့မြန်မာနိုင်ငံမှာကအဲ့လိုသဘောထားကွဲလွဲတဲ့ကိစ္စတွေမှာလွတ်တော်နေရာပေါင်းပြီးတော့ပြည်ထောင်စုလွတ်တော်ဆိုပြီးတော့သွားပြီးတော့မှအဲ့မှာသွားမယ်ခွဲတဲ့အဲ့လိုသွားမယ်ခွဲတဲ့ဟာကလွတ်တော်300လို့ဖြစ်သွားတယ်လွတ်တော်က200ကိုဖိထားစီပဲထားမယ်သွားပေါင်းလိုက်တဲ့အတွက်အောက်လွတ်တော်ကအများကြီးလူများတယ်လူများတဲ့အောက်လွတ်တော်ကနေပြီးတော့လူနေတဲ့အထက်လွတ်တော်ကိုလူဦးရေကနိုင်ကျင်လို့ရတယ်ဖြစ်သွားတယ်အဲ့တော့တကယ်တကယ်ကျတော့အဲ့ဒါ Federal သဘောတရားဆိုလို့အမတန်ကြီးမားတဲ့အမားတွေဖြစ်တယ်လုံးလုံးမရဘူးတခြားနိုင်ငံတွေမှာလည်း Federal မဟုတ်တဲ့နိုင်ငံတွေမှာတော့အဲ့ဒါမျိုးဥပဒေလွှတ်တော်နေရာပေါင်းပြီးတော့မှဥပဒေကိုမဲခွဲရဆိုတာဘယ်တော့မှမလုပ်ရဘူးအဲ့တော့ဗမာပြည်မှာအဲ့လိုလုပ်ရတဲ့အတွက်လွှတ်တော်က300လို့ဖြစ်သွားတယ်ဆိုတော့ဒါကကျွန်တော်ရှောင်ရှားသိတဲ့မဟာအမားကြီးလို့ကျွန်တော်ကပြောချင်ပါတယ်ပြင်ပါတော့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုလွှတ်တော်ကဘယ်နှစ်ရက်ထိအများဆုံးရှိခဲ့တာလဲပေါ့အခုခုနဒေါက်ခင်မမပြောတဲ့ဟာတွေကတော့အရင်တုန်းကဖြစ်ခဲ့တဲ့ရှိခဲ့တဲ့ဟာပေါ့တမိုင်းထဲမှာအခုချိန်မှာ100နဲ့200ကိုပဲအဓိကသွားရလို့ကျွန်တော်အဲ့လိုနားလည်ထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့နောက်ထပ်မေးခွန်းတစ်ခုမေးချင်ပါတယ်အဲ့ဒါကဒီ Federal စနစ်ရှိတဲ့နိုင်ငံတိုင်းကတော့ပေါ့နော်လွှတ်တော်200စနစ်ဒီ bicameral legislature ကိုကျင့်သုံးတယ်လို့အရှိမပြောခဲ့တယ်ဘာကြောင့်မို့ Federal စနစ်နိုင်ငံတွေမှာလွှတ်တော်200စနစ်ကျင့်သုံးရတာလဲပေါ့နော်ဟုတ်ကဲ့ဟိုဒေါက်ခင်မမမျိုးအရင်ဖြေပေးစစ်ချင်ပါရှင်ဟုတ်โอเคပါရှင်အဓိကအနေထားကတော့ Federal ဟာဆိုလို့ရှိရင် Federal ရဲ့အနှစ်သာရမှာအရေးကြီးဆုံးတာဆိုလို့ရှိရင်ကိုစားပြုမှုကအရေးကြီးပါတယ်အဲ့တော့လုံလောက်တဲ့ကိုစားပြုမှုနောက်ပြည့်ခါကျတော့ဒန်တူညီမျှမှုအတွက် equal representation အတွက်ဒီ bicameralism ကိုဒါအသုံးပြုကြရတယ်ပေါ့နော်နောက်တစ်ခုကတော့အဓိကက check and balance အဲ့ကိုလှုပ်ဆောင်နိုင်ဖို့အတွက်ဒီကိုဒါလှုပ်ဆောင်ကြတယ်ပြီးတဲ့ခါကျတော့
ဘယ်ရီဟာဆိုရင်လွတ်တော်နှစ်ရက်ရှိခြင်းအပြည့်ဆိုလို့ရှိရင်ဥပဒေချမ်းနှစ်ဟာဆိုရင်ပုံမူပြီးတဲ့အခါကျတော့တော့ပြည့်စုံစွာဆွေးနွေးနိုင်ပြီးတော့ပုံမူကောင်းမွန်တဲ့ရလဒ်တွေထွက်ဖို့အတွက်ဒီကိုလည်းအဲဒါလှူဆောင်နိုင်တဲ့အနေအထား။နောက်အရေးကြီးတဲ့ကိစ္စအနေအထားတွေကတော့နိုင်ငံရေးနဲ့ပတ်သက်ပြီးပါဝင်ပတ်သက်မှု political participation အခမ်းကဏ္ဍကိုမြင့်တင်ဖို့အတွက်ဒီကိုဆိုလို့ရှိရင်လည်းလှူဆောင်နိုင်တယ်။နောက်တစ်ခါလူနည်းစုအခွင့်အရေးများတွေအကျိုးစီးပွားတွေကိုလည်းလွတ်တော်နှစ်ရက်ရှိခြင်းအပြင်ပုံမူပြီးတဲ့အခါကျတော့ကာကွယ်စီနိုင်တယ်ဆိုတဲ့အနေအထားပေါ့လေ။အေးအဲ့ဒီအတွက်အဲ့ဒါဒီ bicameralism ကိုအသုံးပြုကြတာများပါတယ်။ကျေးဇူးပါ။ဟုတ်ကဲ့ဟုတ်ကဲ့ဥက္ကဋ္ဌဝင်လည်းဒီမိကောင်ကိုတစ်လောက်ဖြစ်ပြီးပါမယ်။ဟုတ်ကဲ့။အဲ့မှာ federal နိုင်ငံဖြစ်လာရင်တော့လွတ်တော်နှစ်ရက်ဖြစ်မနေကျင့်သုံးဖို့လွယ်လာတယ်။ဒါ essential must အဲ့တော့ federal နိုင်ငံနဲ့လွတ်တော်နှစ်ရက်ပဲတက်ပြီးတောင်ဆိုရင်တော့လွတ်တော်တရားဖြစ်မယ်လွတ်တော်နှစ်ရက်ဖြစ်မယ်။အဲ့တော့အဲ့ federal နိုင်ငံမှာလွတ်တော်နှစ်ရက်ဘာကြောင့်လုပ်ရတယ်လဲဆိုတော့နော်သူကဒီမိုကရေစီကိုလည်းပေါ်ဆောင်ဖို့လိုတယ်ပြည်နယ်တွေရဲ့အခွင့်အရေးကိုလည်းကာကွယ်မြှင့်တင်ဖို့လိုတယ်အဲ့တော့အဲ့ဒီ federal နိုင်ငံတွေမှာအောက်လွှတ်တော်နာမည်အဖြစ်မျိုးမျိုးခေါ်တတ်တယ်နော်အမေရိကန်ပြည်ထောင်စုမှာဆိုလို့ရှိရင် House of Representatives လို့ခေါ်တယ်ကျွန်တော်မြန်မာနိုင်ငံမှာပြည်ထောင်စုလို့ခေါ်တယ်58ခြေခံကိုတည်းရနော်ဂျာမနီမှာကျတော့ Bundestag လို့ခေါ်တယ်ဒါသူ့နိုင်ငံရဲ့သူ့ဘာသာစကားနဲ့မျိုးစုံခေါ်နိုင်ပါတယ်ဒါပေမဲ့အဲ့အောက်လွှတ်တော်လို့ပြောတဲ့ဟာကတနိုင်ငံလုံးမှာရှိတဲ့မဲဆန္ဒနဲ့တည်တည်ရနေပြီးတော့လူမျိုးကိုဒီမိုကရေစီနည်းရကိုစားပြုဖို့အတွက်ကိုဖွဲ့စည်းထားတဲ့လွှတ်တော်သဘောကလူ့ရေးများတဲ့ပြည်နယ်ဆိုလို့ရှိရင်ကိုယ်စားလှယ်များများရတယ်လူ့ရေးနေရင်ကိုယ်စားလှယ်များများရတယ်အဲ့တော့လူ့ရေးနဲ့ချိုးကျပြီးတော့မှဒီလွှတ်တော်မှာပါဝင်ဖွဲ့စည်းစေတယ်အဲ့ဒါအောက်လွှတ်တော်နော်အထက်လက်တော်ဆိုတဲ့ဟာကြတော့ပြည်နယ်တွေကိုစားပြုဖို့ပြည်နယ်တွေဓာတ်လုံညီမျှရေးထိန်းဖို့ဒါပေမဲ့အများအားဖြင့်စံနယ်ရေးလုပ်လို့ရှိတာကတော့အဲ့ဒီအထက်လက်တော်မှာပြည်နယ်တွေရဲ့ဓာတ်လုံညီမျှကိုစားပြုခွင့်ကိုလုပ်ကြတယ်နော်အကောင်းဆုံးဥပမာကတော့အမေရိကန်ပြည်ထောင်စုပေါ့လေနော်နော်ပြည်နယ်တစ်ခုပြည်နယ်ကြီးတဲ့ငယ်တွေမခွဲခြားဘဲနဲ့နှစ်ယောက်နှစ်ယောက်စီကိုစားပြုခွင့်ကြရကြတယ်ကယ်လီဖိုးနီးယားဆိုပြည်နယ်အကြီးပဲအရာမကြီးပဲဒါပေမဲ့သူလည်းနှစ်ယောက်ပဲရတယ်အထက်လက်တော်မှာနော်တေးသေးလေးဖြစ်တယ်ဟိုကျွန်းစုထဲကဟာဝိုင်ကျွန်းဟာဝိုင်ပြည်နယ်ရလည်းပဲနှစ်ယောက်ရတယ်ဆိုအဲ့ဒါဓာတ်လူညီမျှမှုထိန်းပြဖို့အဲ့တော့အဲ့လိုလူဓာတ်လူညီမျှမှုရှိစွာကိုစားပြုခွင့်ပေးရုံနဲ့ဓာတ်လူညီမျှမှုကတကယ်ဖြစ်သွားတာမဟုတ်ဘူးဒါဥပဒေပြုမှာပါထိန်းဖို့လိုတယ်အဲ့တော့လူများစုဖြစ်တဲ့နော်လူအများစုများများရှိရင်များများကိုယ်စားလှယ်ပေါင်ခွင့်ရတဲ့အောက်လွှတ်တော်တစ်ခုတည်းဥပဒေပြုလိုက်တာနဲ့ဥပဒေဖြစ်သွားရင်ပြည်နယ်ရဲ့အခွင့်အရေးပျောက်သွားနိုင်တယ်ဒါကြောင့်ဥပဒေပြုရေးမှာနော်အထက်လွှတ်တော်ပြည်နယ်တွေကပြီးပြီးတော့မှဒန်းလူညီမျှပါဝင်ထားတဲ့အထက်လွှတ်တော်အတည်ပြုမှရတာဖြစ်တဲ့အတွက်ဥပဒေပြုရေးမှာပြည်နယ်တွေကပါဒန်းလူခွင့်ရသူဖြစ်သွားတယ်ဆိုအဲ့လိုမျိုးဒိဗ္ဗံနဲ့ပေါ်ဆောင်ထားတာဖြစ်တဲ့အတွက်နော်ဖက်ဒရယ်နိုင်ငံတွေမှာအထက်လွှတ်တော်ကြီးအရေးကြီးပါတယ်လွှတ်တော်နှစ်ရက်စနစ်ကိုကျင့်သုံးမှုလိုပါတယ်အဲ့လွှတ်တော်နှစ်ရက်မှာအထက်လွှတ်တော်ကြီးပြည်နယ်တွေကိုစားပြုရတာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီမေးခွန်းကတော့ကျွန်မဒေါက်ခင်မမမျိုးမေးချင်ပါတယ်ရှင့်အဲ့ဒါကဒီမြောက်အမေရိကတိုက်ကဖက်ဒရယ်နိုင်ငံနှစ်ခုဖြစ်တဲ့အမေရိကန်ပြည်ထောင်စုနဲ့ကနေဒါနိုင်ငံတွေကဥပဒေပြုလွှတ်တော်တွေအကြောင်းပေါ့နော်အဲ့ဒီနှစ်ခုတစ်ချက်လောက်နှိုင်းယှဉ်ပြပေးသေးချင်ပါတယ်ရှင့်ဟုတ်ကဲ့โอเคပါရှင်အအဓိကကတော့ဒီ Canadian Parliament နဲ့ US ရဲ့ Congress ပေါ့နော်ဒီနှစ်ခုပြန်ပြီးတော့နှိုင်းယှဉ်မယ်ဆိုရင် Congress မှာ House of Representatives ရှိမယ်နောက်ပြီးတော့ Senate ရှိမယ်အဲ့တော့ House of Representatives မှာခါကြတော့သူက voted လုပ်တာကနှစ်နှစ်တစ်ခါပေါ့နော် Senate ကကြတော့သူရဲ့ members တွေအားကြတော့6နှစ်တစ်ခါအားဒါဒီ vote လုပ်ပြီးရခါကြတော့ရွေးချယ်ကြတယ်ပေါ့လေ Canadian Parliament ကခါကြတော့သူကကြတော့တော့ဒါသူစီမားလေလက်တော်နေရရှိရဲအဲအဲ့ဒါကကြတော့ House of Commons နဲ့ Senate ပေါ့လေ Congress နဲ့မတူတဲ့အနေအထားဥစားကကြတော့ Canadian Parliament မှာကြတော့ House of Commons ကိုပဲ public ကနေအေးဒါဒီ elected ဖြစ်ပြီးရခါကြတော့အဲ့ဒီ elected officials တွေကလွတ်တော်မရက်နာခင်အထိဓမ္မမဟုတ်ဘူးဆိုလို့ရှိရင်တော့အော်ဒါဒီ၅နှစ်အထိသူရဲ့တည်တံ့ရှိရဲပေါ့နော်ဒါပေမဲ့ Canadian Senate ကခါကြတော့အော်သူကကြတော့ Governor General ကနေအေးဒါဒီခန့်အပ်တာဖြစ်ပြီးရခါကြတော့အော်သူတို့တွေ step down လုပ်ရင်တော့မလုပ်ဘူးဆိုလို့ရှိရင်လေအဲသူတို့စီမှာတတ်မှတ်ထားတဲ့ retirement age ပေါ့နော်အော်ဟိုစားတခြားအာဒီဟိုတကယ်လုပ်ငန်းဝင်တခြားလောကတွေနဲ့မတူတာကြတော့သူစီမှာ retirement age ကိုအသက်25နှစ်အထိပေါ့လေအေးဒါဒီတက်မှတ်ပြီးတဲ့ခါကျတော့လှူဆောင်ထားတဲ့ပုံစံလေးဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးပါ so အဲ့ဒီဟာလေးကျွန်တော်နည်းနည်းလေးဖြစ်ပြောချင်တာပေါ့နော်ဒီဒီမြောက်အမေရိကမှာဆိုလို့ရှိရင်မြောက်အမေရိကမှာပြောရင်တော့အဓိကသုံးနိုင်ငံပါတာပေါ့နော်မက္ကဆီကိုဒါပေမဲ့ Federal နဲ့ပတ်သက်လာရင်ပြောဖို့အကောင်းဆုံးကတော့ဒီအမေရိကန်ပြည်ထောင်စုနဲ့ကနေဒါပေါ့နော်အဲ့ဒီနှစ်ခုမှာနော်ဒီလှတ်တော်ကကွာတယ်တထက်တယ်မတူဆိုတဲ့ဟာလည်းပဲ
တို့နိုင်ငံမှာဘယ်လိုအစိုးရစနစ်ကိုကျင့်သုံးတယ်လဲဆိုတာနဲ့လည်းသွားချိတ်ဆက်တယ်သွားဆက်ဆက်တယ်အဲ့တော့အမေရိကန်ပြည်ထောင်စုကနော် presidential type of government နော်သူက republic purely republic နော်သမ္မတနိုင်ငံနော်နိုင်ငံတော်ဥဆောင်ကဘုရင်မတွေဘုရင်တွေမဟုတ်ဘူးနိုင်ငံတော်ရွေးချယ်ခံသမ္မတအလုပ်တာ republic ဒါကနေဒါကြတော့သူက commonwealth အဖွဲ့ဖြစ်နေတယ်သူကနော်သူဒီ British Commonwealth အဖွဲ့ British ဘုရင်မကြီးရဲ့ကိုယ်စားလှယ်ကသူက head of state ဖြစ်နေပြီးတော့မှအဲ့လိုရွေးချယ်ခံမဟုတ်တဲ့လူက head of state ဖြစ်နေပြီဆိုလို့ရှိရင်အဲ့လိုနိုင်ငံတွေမှာကနော် parliamentary type of government ချက်သုံးကြတယ်နော်ဝန်ကြီးချုပ်ကအာဏာရှိတဲ့ဆိုရစနစ်ဆိုအဲ့ပေါ်မှာမူတည်ပြီးတော့လည်းပဲနော်ဒီလှော့တော်ဖွဲ့စည်းတဲ့ဟာတို့အခေါ်အဝါလေးရစနည်းနည်းကွာပါတယ်ဥပမာကနေဒါမှာ house ဘာလဲ house of common နော်ဆိုတဲ့ဟာကအင်္ဂလန်မှာခေါ်တယ်လို့ပဲ house of common အဲ့ဒါကဒီအောက်လော့တော်ခေါ်တာဆိုအဲ့လိုမျိုးပေါ့နော်ဆိုအဲ့လိုမျိုးတွေကဒီသူဘယ်နိုင်ငံရေးစနစ်အောက်ကိုလိုက်တယ်ပကြမ်းတဲ့ဟာတွေပါပေါ့အဲ့ပေါ်မှာဒီလိုနဲ့ကွက်တတ်တယ်လို့ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆိုတော့အခုဒီမေကောကတော့ကျွန်တော်ဥက္ကမဝင်ကိုမေးချင်ပါတယ်အဲ့ဒါကအရင်အပတ်တွေတုန်းကပေါ့နော်ဥက္ကမဝင်ဆွေးနွေးခဲ့တဲ့အထက်မှာဒီဂျာမနီကလွှတ်တော်ရေးအကြောင်းရည်ညွှန်းပြောခဲ့တာတွေရှိတယ်ပေါ့နော်ဆိုတော့အခုတစ်ခါမှလည်းဒီဂျာမနီအပါအဝင်ပေါ့ဥရောပဖက်ဒရယ်နိုင်ငံတွေကမှတ်သားစရာကောင်းတဲ့လွှတ်တော်ဖွဲ့စည်းပုံကြီးအကြောင်းပေါ့အဲ့ဒါလေးကိုပြန်ပြီးတော့ရှင်းပြပေးစေချင်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဖက်ဒရယ်နဲ့ပတ်သက်လာရင်တော့ဥရောပမှာတော့เนาะဒီအတူယူလေးလာစရာနိုင်ငံတွေကတော့စီးကြပါတယ်၃နေ၅နိုင်ငံဒါပေမဲ့အဲ့ဒီမှာအများအပြားပြောကြတာကတော့ဆွစ်ဇာလန်နဲ့ဂျာမနီပေါ့လေတော်တော်ကြီးကဟိုပါပေါ့ဒီအခုဒီနေ့ခုနဒီမေးတဲ့မေးခွန်းခေါင်းစဉ်နဲ့ပတ်သက်လို့ကျွန်တော်ဂျာမနီတခုတည်းကိုပဲထပ်ကဲဝင်နေတဲ့ဆွေးနွေးချင်းလေဘာကြလဲဆိုတော့နှစ်ခုသုံးခုသွားဆွေးနွေးပေါင်းချုပ်ဆွေးနွေးလိုက်ရင်ဟိုပါเนาะဒီဟိုပါပေါ့မိမောင်းထုတ်ပြချင်တဲ့အချက်မပေါ်ချင်လို့အဲ့တော့ဂျာမနီမှာကွာတာကတောင်နိုင်ငံတွေမှာဆိုပြီးခုနကျွန်တော်ပြောခဲ့တယ်မှာအမေရိကတို့ဩစတြေးလျတို့မှာဆိုလို့ရှိရင်အထက်လက်တော်မှာဒန်နီဒီကိုစားပြခွင့်ပေးကြတယ်နှစ်ယောက်စီเนาะအမေရိကမှာဆိုလို့ရှိရင်ဒီကတခုနှစ်ယောက်ဖြစ်တဲ့အတွက်စုစုပေါင်းပြည်နယ်50ရှိတဲ့အတွက်အယောက်တရာထက်မှာဒါပေမဲ့ဂျာမနီမှာကြတော့အဲ့ဒီဟာမျိုးတို့မလုပ်ထားဘူးတို့စဉ်းစားချက်ကတမျိုးလေးတော့ကွာတယ်เนาะခုနပြောတဲ့ဒီမျှတမှုဆိုတဲ့စဉ်းစားလေးမှာလူကြီးနည်းကြီးတဲ့ဘောတော့ရှိတယ်အဲ့တော့လူကြီးများတဲ့ပြည်နယ်တွေဆိုလို့ရှိရင်6ယောက်ထိရတယ်နော်လူကြီးနေတဲ့ပြည်နယ်ဆိုလို့ရှိရင်အထက်လက်တော်မှာကိုယ်စားလှယ်3ယောက်ပဲရတယ်အဲ့တော့သူတို့က3ယောက်4ယောက်5ယောက်6ယောက်ခွဲထားတာရှိတယ်အဲ့ထက်မှဟိုပါပေါ့နော်လူကြီးကိုယ်စားလှယ်6ယောက်ရတဲ့ပြည်နယ်ထက်မှနော်ဘာဗေးရီးယားပိုင်ပြည်နယ်အကြီးပါမယ်4ခုရှိတယ်တခါနော်ဒီဟမ်ဘတ်အပေါင်းကြီးနော်ဟိုလူကြီးအနည်းဆုံး3ယောက်ရတဲ့ပြည်နယ်တွေက4ခုရှိတယ်အဲ့ဒါဟမ်ဘတ်ပါတယ်အဲ့ထက်မှဟမ်ဘတ်က city state ဆိုတော့သူကဂျန်တဲ့ပြည်နယ်တွေလောက်လူကြီးမများလို့ပြီးတော့ဂျန်တဲ့ပြည်နယ်တွေကြတော့5ယောက်ရှိတယ်အဲဂျာမား4ယောက်ရှိတယ်5ယောက်ရှိတယ်အဲ့ဒါမျိုးတွေပေါ့အဲ့တော့အဲ့ဒါလေးတော့ကွာတယ်အဲ့တော့သူကစုစုပေါင်းကဖလော့တော်တစ်ခုလုံးမှာမှသူက69ယောက်ပဲရှိတယ်အထက်လော့တော်မှာဘွန်ဒါစပရတ်လို့ခေါ်တယ်အထက်လော့တော်ခုလုံးမှာ69ယောက်ပဲရှိတယ်အဲ့တော့သူတို့မဲခွဲရင်ပုံမှန်ဖြစ်နော်မဲခွဲတဲ့အချိန်မှာကြတော့နော်ဟို absolute majority လို့ခေါ်တယ် 50% ကျော်မှတချို့ဟာတွေအတည်ပြုလို့ရအောင်လုပ်တာရှိတယ်။အဲ့ဒါဆိုလို့ရှိရင်အဲ့69ယောက်ထဲကနေပြီးတော့35ယောက်အတည်ပြုလို့ဆိုလို့ရှိရင်တော့ဒါဆုံးဖြတ်ချက်တွေဥပဒေတွေကိုအတည်ပြုလို့ရတယ်။เนาะတချို့ဆုံးဖြတ်ချက်တွေကြတော့เนาะရေးကြီးတဲ့ဆုံးဖြတ်ချက်တွေကြအထူးသဖြင့်အခြေခံဥပဒေတွေပြင်ဆင်ရတဲ့ပတ်သက်တဲ့ကိစ္စမျိုးကြတော့ဘောဘောဘောဘယ်လိုပြောလဲအများစုကရိုးရိုးဟိုအများစုနဲ့မရတော့ဘူး။၃ပုံ၂ပုံတို့တော့95ရာခိုင်နှုန်းလို့လောက်ကြတယ်အဲ့တော့သူအမေရိကဂျာမနီမှာကြတော့တချို့အရေးကြီးတဲ့ဆုံးဖြတ်ချက်ကို3ပုံ2ပုံယူရမယ်လို့ပြောထားရှိတချို့ဆုံးဖြတ်ချက်တွေမှာအဲ့ဒါဆိုရင်တော့3ပုံ2ပုံဖြစ်ပေါ်လို့ဆိုလို့46မယ်လို့တာပေါ့နော်အဲ့ချိန်ကြတော့တော့အဲ့ဒါကဂျာမန်ထက်လော့တော်ဖွဲ့စည်းပုံနဲ့မဲပေးပုံဒါပေမဲ့ဒီနေမှာရေးကြီးတဲ့ဟာကဂျာမနီမှာကအထက်လော့တော်မှာရွေးကောက်ပွဲမရှိဘူးအထက်လော့တော်ရွေးကောက်ပွဲရှိနိုင်ငံတိုင်းမှာအထက်လော့တော်ရွေးကောက်ပွဲရှိတယ်အဲ့ဒါဘာကြောင့်လဲဆိုတော့သူကပြည်နယ်လှော့တော်မှာရွေးကောက်ပွဲရှိပြည်နယ်တွေမှာရွေးကောက်ပွဲရှိတယ်လှော့တော်ဆိုရရှိတယ်လှော့တော်တွေရှိကြတယ်အဲ့ပြည်နယ်မှာအနိုင်ရထားတဲ့ပါတီကအစိုးရဖွဲ့တယ်အဲ့အစိုးရဖွဲ့နေပြီးတော့မှဘွန်ဒါစရတ်သူတို့ပြည်နယ်ကိုစားပြုမဲ့အထက်လော့တော်ကိုစားလဲသူကခံတာခံရပြပြည်နယ်ရဲ့ရွေးကောက်ပွဲကတစ်ချိန်နဲ့တစ်ချိန်မတူဘူးပြည်နယ်တစ်ခုနဲ့တစ်ခုမတူဘူးသူဖြစ်ချင်တဲ့အချိန်ဖြစ်နေတယ်အဲ့တော့ဒါပါတော့ဥပမာပေးရရင်နော်အရင်လာကျင်ပါခဲ့တဲ့အထက်လော့တော်အစီအွေးမှာသာပါတော့ဘာဗေးရီးယားပြည်နယ်နေသွားပါခဲ့တဲ့ကိုယ်စားလှယ်တွေကနောက်လာမှကြာရင်ဒီလူတွေဟုတ်ချင်မှဟုတ်တော့မယ်။ဘာကြလဲဆိုတော့ရွေးကောက်ပွဲပြောင်းသွားခဲ့သည့်ရှိတော့တခြားလူတွေဖြစ်ကောင်းဖြစ်နေနိုင်တယ်။အဲ့တော့အဲ့မှာသူကဟိုဟာမရှိဘူး။ရွေးကောက်ပွဲဆိုတာမရှိဘူးပြည်နယ်တွေရပဲကိုယ်စားလှယ်ခံပြီးတော့စိတ်လှုပ်တယ်။ဒါတကူနောက်တစ်ခုထူထားတာကဂျာမနီမှာမဲပေးရင်
ဒါပေမဲ့ပြည်နယ်တစ်ခုက6ရောက်ရတယ်ဆိုလို့ရှိရင်အဲ့6ရောက်တဲ့အနေနဲ့မဲပေးရင်6မဲစလုံးတပိုင်ကပြရမယ်ထောက်ခံဆိုထောက်ခံကန့်ကွက်ဆိုကန့်ကွက်အဲ့ဒါမှ4ရောက်ကထောက်ခံတယ်2ရောက်ကန့်ကွက်တယ်ဒါမျိုးလုံးလို့မရဘူးသူကအုပ်စုလိုက်မဲပေးကြရတယ်အဲ့တော့3ရောက်ရှိတဲ့ပြည်နယ်က3မဲရသဘော6ရှိတဲ့ပြည်နယ်က6ရောက်ဒါပေမဲ့အဲ့3မဲတို့4မဲတို့5မဲတို့6မဲတို့ကိုခွဲပြီးပေးလို့မရဘူးတစုတစီတက်ပေးရမယ်အဲ့ဒါမျိုးဖြစ်အောင်ဒါပြည်နယ်ကနေထိန်းချုပ်ထားတာဒါတစ်ခုနောက်တစ်ခုကသူ့မှာထူထားတာကပြည်နယ်တွေမှာကြတော့ပြည်နယ်တော်တော်တွေမှာကြတော့ဟိုတော့အနိုင်ရပါတီအတိုက်ခံပါတီဆိုရှိနေနိုင်တယ်ဒါပေမဲ့အနိုင်ရပါတီကနေပြီးတော့ပဲအထက်လက်တော်သွားမဲ့ဟာကြတော့သူကလူရွေးလိုက်တာသူ့လူတွေသူရွေးလိုက်တာသူ့ပါတီကလူတွေသူ့အစိုးရကိုစားပြီးမဲ့လူတွေကိုရွေးလိုက်တာဖြစ်တဲ့အတွက်ပြည်နယ်မှာအတိုက်ခံဖြစ်နေတဲ့နိုင်ငံရေးပါတီတွေလွှတ်တော်ကိုယ်စားလှယ်တွေအတန်ကပြည်ထောင်စုလွှတ်တော်ရတဲ့အချိန်မှာအဲ့ကောင်ပါခွင့်မရှိတော့ဘူးဒါဆိုပြည်ထောင်စုလွှတ်တော်သွားတဲ့အထက်လက်တော်သွားတဲ့ကိုယ်စားလှယ်တွေကြတော့ပြည်နယ်အစိုးရနဲ့ခန့်လိုက်တာဖြစ်တဲ့အတွက်အဲ့ဖြစ်တယ်အဲ့ဒါကိုတချို့ကဒါကောင်းလားမကောင်းလားဆိုတာဝေဖန်နေတယ်တချို့ကလည်းကောင်းတဲ့ဘက်ကပြောနေတယ်တချို့ကမကောင်းတဲ့ဘက်ကပြောနေတယ်ဒါပေမဲ့ကျွန်တော်ဒီနေ့ကောင်းတဲ့ဘက်ကကျွန်တော်ပြောချင်တဲ့ဟာကပြည်နယ်မှာအနိုင်ရထားတဲ့နိုင်ငံရေးပါတီပြည်နယ်မှာအစိုးရအဖွဲ့ကိုထိန်းချုပ်ထားတဲ့အဖွဲ့ဒီပြည်နယ်မှာပြည်ထောင်စုအဆင့်ရောက်သွားတဲ့အချိန်မှာသူတို့ပို့ပြီးတော့မှသူတို့ရဲ့အခွင့်အရေးပို့မြင့်မားတယ်လို့ကျွန်တော်ယူဆချင်တယ်ပြောချင်တယ်ဥပမာဒီနေ့မှာကျွန်တော်ဥပမာနှိုင်းပြောရရင်2008ရွေးကောက်ပွဲ2008အခြေခံမှုတွေက2015ရွေးကောက်ပွဲမှာရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်မှာအများစုနိုင်တာဒီ NLD ပါတီမဟုတ်ဘူး။တိုင်းသားပါတီတွေကနိုင်တာ။ရှမ်းပါတီ၊ရခိုင်ပါတီတွေကနိုင်ကြသူပြည်နယ်မှာ။ဆိုတော့တကယ်လို့သာဂျာမနီပုံစံသာယူမယ်ဆိုလို့ရှိရင်အဲ့တော့ရှမ်းပြည်နယ်ကိုစားပြုပြီးတော့မှအမျိုးသားလွှတ်တော်မှစနစ်ရက်ကိုစားပြုခွင့်ကိုရှမ်းနိုင်ငံရေးပါတီကဆုံးဖြတ်မှာ။အဲ့တော့ရှမ်းရဲ့ကိုယ်စားလှယ်ဖြစ်သွားမှာ။ဆိုတော့ရှမ်းပြည်နယ်မှာသူပြည်နယ်မှာသူနိုင်ထားတဲ့အတွက်ပြည်ထောင်စုလွှတ်တော်မှာလည်းသူကိုယ်စားလှယ်သူခံပြီးရတယ်။အဲ့ဒါကကျွန်တော်မြင်တာကတော့ကျွန်တော်ပြောနေတဲ့ပြည်နယ်ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ရှုထောင့်ကပြောမှာဆိုလို့ရှိရင်အဲ့ဒါကကောင်းတဲ့အချက်လို့ကျွန်တော်ယူဆတယ်။အဲ့ဒါကိုဂျာမနီမှာကျွန်တော်တွေ့ရပါတယ်ဗျ။ဟုတ်ကဲ့ပါရှင်ဆိုတော့ကျွန်မဒီနေ့ဆွေးနွေးခန်းမှာနောက်ဆုံးမိကုန်အမိလိုက်ပါမယ်ပေါ့နော်အဲ့ဒါကဒီမြန်မာနိုင်ငံမှာလေ1949အခြေခံဥပဒေနဲ့2008အခြေခံဥပဒေတွေမှာလွှတ်တော်နှစ်ရက်စနစ်ကျင့်သုံးနေဆိုတာအရင်ကဆွေးနွေးခန်းဒီမှာပြောခဲ့တယ်ပေါ့နော်ဆိုတော့မြန်မာနိုင်ငံကအဲ့ဒီလွှတ်တော်နှစ်ရက်စနစ်က Federal စနစ်နဲ့အဝင်ခွင့်ကျဖြစ်မဖြစ်ပေါ့ဟုတ်ကဲ့ဟိုကျွန်မအရင်ဆုံးဆွေးနွေးပေးကြည့်ကြပါရှင်ဟုတ်โอเคပါဒီ1948ခုဖွဲ့စည်းပုံအခြေခံဥပဒေအရပေါ့နော်ဟောတာဒီ1960နှစ်အထိဒီ Union Parliament လို့ခေါ်ပြီးတော့ချိန်ဘာနှစ်ခုနေမြန်မာနိုင်ငံမှာကျင့်သုံးခဲ့တာရှိပါတယ်။အဲ့ဒီအချိန်မှာဆိုလို့ရှိရင်လူမျိုးစုလွတ်တော်ဆိုပြီးတဲ့ခါကျတော့ဒါအားလုံးပေါင်းအောက်စုစုပေါင်း125ပေါ့လေ။ရေးတာဒီ seat နဲ့လှူဆောင်ခဲ့တာရှိပြီးတော့ပြည်သူလွတ်တော်ဆိုပြီးတော့ဟောတာဒီ Chamber of Deputy ဆိုပြီးတဲ့ခါကျတော့အားလုံးပေါင်း250 seat နဲ့အဲလှူဆောင်ခဲ့တဲ့အနေအထားပုံစံရှိပါတယ်။အဲ့ဒီရဲ့ဒီ seat အရေးအတွက်ကိုကြတော့ဟောသူ့ရဲ့သက်ဆိုင်ရာမဲဆန္ဒနယ်ရဲ့လူကြီးဒီသူစာပေါ်မှာမူတည်ပြီးတော့လုပ်ဆောင်ခဲ့တာရှိပါတယ်ဒါ1940ခုဖွဲ့စည်းပုံအခြေခံဥပဒေ2008ဖွဲ့စည်းပုံအခြေခံဥပဒေခါကြတော့လေ ban cameral ဆိုပြီးတဲ့ခါကြတော့ဟောဒါဒီအဲဒီဟိုကျွန်တော်တို့ဒီ house of nationality ဆိုပြီးတဲ့ခါကြတော့အဲ့ဒီထဲမှာအာဒီသူစာပေါ်နော်224 seat နောက်ပြီးတဲ့ခါကျတော့ပြည်သူ့လွှတ်တော်မှာဆိုလို့ရှိရင်လေအဲအားလုံးပေါင်းဒါဒီဟိုက440ပေါ့လေအားလုံးသတ်မှတ်ပြီးတဲ့ခါကျတော့လှူဆောင်ခဲ့တဲ့အနေထားပုံစံလေးရှိပါတယ်ဒါပေမဲ့ဒီ1949ရော2010ကောကဆိုလို့ရှိရင် Federal နဲ့ပတ်သက်ပြီးတဲ့ခါကျလို့ရှိရင် Federal Territory ပျောက်ဆုံးနေခဲ့တဲ့အနေအထားတွေရှိတယ်။ Federal ရဲ့တွင်ပြင်လက္ခဏာနဲ့ကန့်ညီခြင်းမရှိဘူးပေါ့နော်။ဥပမာ1948ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဒီပုံမှန်ရှစ်မှာဆိုလို့ရှိရင်ယင်းဒီအနေအထားတွေထဲမှာအာဟိုပြည်အောင်စုမြန်မာနိုင်ငံရှိစံနေမီအားလုံးနဲ့သက်ဆိုင်သော review အာဏာအုပ်ချုပ်မှုအာဏာတရားစီရင်မှုအာဏာအားလုံးကိုပြည်အောင်စုမြန်မာနိုင်ငံလုပ်ငန်းအဖွဲ့များနဲ့အရာရှိများကသာငယ်၎င်းသူအဖွဲ့များ၏အရာရှိများ၏အခွင့်အာဏာအရာတင်၎င်းသုံးဆွဲရမည်ဆိုပြီးတဲ့ခါကျတော့မြန်မာပြည်မကကျိုးကန်ထားပြီးတော့မြန်မာပြည်မအတွက်သုံးဆွဲခွင့်ရှိတဲ့အနေအထားပုံစံမျိုးလေးကိုတက်ရောက်တာဖြစ်တဲ့အတွက်ပြည်အောင်စုစစ်စစ်မှုနဲ့ဆိုလို့ရှိရင်ယင်းဒီအနေအထားဥစ္စာဆိုလို့ရှိရင်ဒါအာဟိုကန့်ညီခြင်းတွားပြီးတဲ့ခါကျတော့မရှိတဲ့အတွင်ပြင်လက္ခဏာအနေအထားနောက်ပြီးတဲ့ခါကျတော့အခြေခံဥပဒေပုံမှန်93မှာဆိုလို့ရှိရင်လေအဲဒါဒီပြောင်စုဥပဒေစည်ရင်းဥစ္စာအနေအထားမှာတက်တော်တက်တူတွင်ရည်နေမြေတက်တူတူပေါ်ပြုတင်ရေးကိစ္စစည်ရင်းသက်မှတ်ပိုင်ခွင့်ဆိုတဲ့ကိစ္စကိုပြောင်စုနိုင်ငံက
东水板源西多阿南雅古东水亚奈，土地多的土地呢，你留看东水西岸了讲，土地啊就是多了讲，啊东恰西奥了讲，那么东后来新屋，土地后啊亏阿南会阿多恰你们特别米，土地特别多阿南湾里的三亚内转，看爱情看亚多，比方说会苏亚会为为你年你来在年亚米是为你他是不是嘞？今年亚也古玩家参观我是不是呢？大比的卡扎罗哦。ယောက်စပတဲ့အနေထားပုံတံမျိုးသွားပြီးတဲ့ခါကျတော့ရှိတဲ့အနေထားတွေပါအဲ့ဒီလိုမျိုးအလားတံတူတော့ပေါ့လေဒီအခြေခံပုံဥပ္ပေပုံမှန်များစွာရှိပြီးတဲ့ခါကျတော့ Federal ရဲ့ ADD တွင်ပြင်လက္ခဏာဥစားဆိုလို့ရှိရင်ပျောက်ဆုံးနေခဲ့တဲ့အနေထားပုံစံရှိပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေကဆိုလို့ရှိရင်လေရဲတာဒီဟိုပါလေမျိုးသားလွတ်တော်နဲ့ပတ်သက်ပြီးတဲ့ခါကျတော့တယောက်ဖို့အတွက်ရွေးချယ်မှုပုံတံမျိုးတွေမှာအစစ်အခြေတည်အနေထားတွေရတော့၎င်းဒါတကယ်ကိုဖက်ဒရယ်ပြောင်းစုစစ်စစ်မှုနဲ့အဲ့ဒါဒီအေးဟိုအဖြစ်နေတယ်ပေါ့နော်ဒီတွေ့ဖြစ်ပြီးတဲ့ခါကျတော့နောက်ဆုံးအရေးကြီးဆုံးအနေထားကတော့တကယ်ကိုဟိုဒါဒီစတက်ဆိုတာအနေထားဆိုလို့ရှိရင်ရင်းတာတကယ်ဒီရွှေကောက်ပွဲများတွေထဲမှာဆိုရင်ပါဝင်ရမှာတွေမဟုတ်တလို့လွတ်တော်တွေထဲမှာလည်းပုံစားပြုတက်ရောက်ရမှာမဟုတ်ပေမဲ့အဲ military society စစ်တပ်လူဖွဲ့စည်းတစ်ခုကိုဟိုလူထုလူဒန်းစားအလွာတွေထဲမှာထပ်မံပြီးတဲ့ခါကျတော့ထည့်သွင်းပြီးတဲ့ခါကျတော့လွတ်တော်တက်ရောက်ပြီးတဲ့ခါကျတော့ချုပ်ကန့်ချေလည်မှုတွေလှုပ်ဆောင်တဲ့အနေအထားတွေဟာဆိုလို့ရှိရင်လေအဲဒါကြီး2008ဖွဲ့စည်းပုံအခြေခံဥပဒေရဲ့ Federal တွင်ပြင်လက္ခဏာပြောက်ဆုံးနေတဲ့အနေအထားဥစားကိုကျွန်တော်တွေတွေ့နိုင်ပြီးတော့တော့ဒီ2049ရဲ့ဖွဲ့စည်းပုံတော်၎င်း2008ဖွဲ့စည်းပုံတော်၎င်းဒါတွေကိုအခြေတည်ပြီးတဲ့ခါကျတော့မှတက်ရောဖွဲ့စည်းထားရှိခဲ့တဲ့အဲဒီဥပဒေပြုလွှတ်တော်များဆိုလို့ရှိရင်လေအဲဖက်ဒရယ်လွှတ်တော်များအားတကယ်ဖက်ဒရယ်မှာရှိနေသောဥပဒေပြုလွှတ်တော်များပုံသဏ္ဍာန်မဟုတ်ဘူးဆိုတဲ့အနေအထားလေးကိုလေ့ပြလိုပါတယ်ဟုတ်ကဲ့ဥပမာဝင်လာဒီမိကုန်း6လောက်ဖြစ်ပြီးစီကျွန်တော်ရှင်ဟုတ်အဲ့တော့ကျွန်တော်ကတော့ဒီ1948အခြေခံဥပဒေရဲ့2008အခြေခံဥပဒေမှာရှိခဲ့တဲ့လွှတ်တော်ညှိစနစ်ဒီဖက်ဒရယ်မူနဲ့မကိုက်ညီဘူးဆိုတဲ့ဟာကိုကျွန်တော်နှစ်ချက်စီနဲ့ပဲကျွန်တော်ပြောချင်ပါတယ်48အခြေခံဥပဒေနဲ့လို့ပတ်သက်လို့နှစ်ချက်ပြောချင်ပါတယ်ပါတမန်တစ်ချက်ကလူမျိုးစုလွှတ်တော်ဖြစ်တဲ့အထက်လွှတ်တော်မှာနော်ကိုစားပြုခွင့်ကပြည်နယ်တွေလူမျိုးရေးကဒဏ်လို့ညှိတူရှိမနေဘူးဥပမာဟိုတချို့ဆိုလို့ရှိရင်ပြည်နယ်နဲ့ကိုစားပြုခွင့်ရတယ်အဲ့တည်းမှာပါပါဆိုဟိုဟာပေါ့ကချင်ရယ်ဟိုပေါ့ဟိုရှမ်းရယ်ချင်းပြည်ဒေသတိုင်းရယ်ကရင်နီရယ်ကပြည်နယ်နဲ့ကိုစားပြုခွင့်ရတယ်ကရင်ကျတော့တနင်္ဂနွေလုံးမှနေတဲ့ကရင်နီနဲ့ကိုစားပြုခွင့်ရတယ်အဲ့တော့လူရည်ချိုးချစုပြန်ရင်လည်းပဲမညီပြန်ဘူးเนาะရှမ်းအများဆုံးပြီးကရင်ကလည်းအများဆုံးလည်းမပါ24ယောက်ဒါမှမဟုတ်တနင်္ဂနွေလုံးမှရှိတဲ့ကရင်တွေကိုစားဆိုရတော့ကိုစားပြုတယ်ကျန်တဲ့တိုင်းသားတွေကျတော့ပြည်နယ်ဆိုလည်းပြည်နယ်ပေါ့လေချင်းဆိုတော့ချင်းပြည်ဒေသတိုင်းပေါ့သူတို့ကိုစားပြုတော့သွားပါတယ်အဲ့တော့တခါအဲ့တော့ပြင်တော့မြန်မာတွေကြတော့မှဗမာတွေပေါ့လေဗမာတွေလည်းကြတော့53ရောက်နေကိုစားပြုခွင့်ရတယ်အဲ့တော့ခုနကျွန်တော်အရန်ပြောနေကြတယ်နော်ဟိုဒန်းလူကြီးကကိုစားပြုခွင့်မရှိဘူးဆိုလို့ရှိရင်တော့မဲခွဲတဲ့နေရာမှာလည်းပဲနော်ကိုစားပြုခွင့်များများရတဲ့လူတွေကအများအားအသာစီရနေမှာပဲလေဆိုတော့အဲ့ဒီဟာမူရကဒါမဖြစ်တဲ့ကိုစားပြုမှုမတူညီတဲ့အတွက်မဖြစ်တဲ့ဟာတခုဒုတိယချက်ကအောက်လော့တော်ကိုဖျက်သိမ်းတဲ့အခါမှာအထက်လော့တော်ပါပြတ်သိမ်းရမယ်ဆိုပြီးတော့မှပြတ်ထန်ရတယ်။1948အခြေခံဥပဒေမှာအဲ့ဒါကမဖြစ်သင့်ဘူး။အောက်လော့တော်ဆိုတဲ့ဟာကဒီမိုကရေစီနီးရာအမြဲတမ်းเนาะအစိုးရပေါ်အယုံကြည်မရှိလို့အယုံကြည်မရှိရင်သူကလော့တော်ဖြတ်သိမ်းရတယ်။ရွေးကောက်ပွဲအသင်းလုပ်ရတယ်။ဆိုတော့အဲ့ဒါမျိုးလုပ်တိုင်းအထက်လော့တော်ကဖြတ်သိမ်းရမယ်ဆိုတဲ့ဟာကြတော့အထက်လော့တော်ကအောက်လော့တော်ရဲ့လက်အောက်ခံကိုဖြတ်သွားတယ်။ပြည်နယ်တွေရဲ့ဒဏ်မညီမှုကိုစားပြုရမယ်အထက်လော့တော်ကအောက်လော့တော်ပြောချင်မှသူကအော်တိုမက်တစ်လိုက်ပြတ်ဖြစ်သွားတယ်။အဲ့လိုဖြစ်ရတာဘာကြောင့်လဲဆိုတော့သူကအထက်လက်တော်ကိုယ်စားလှယ်တွေရနေပြီးတော့မှအစိုးရဖက်နယ်တော့ပါနေလို့ဒီမှာအဲ့အစိုးရဖက်နယ်မှာမပါသင့်ဘူးအထက်လက်တော်ကိုကာကွယ်ထားပေးသင့်တယ်ကျွန်တော်မြင်တာအဲ့ဒါမျိုးအထက်လက်တော်ဖျက်ရင်အထက်လက်တော်ပါပြတ်တယ်ဆိုတဲ့ဟာကဩစတြေးလျမှာလည်းရှိတယ်ဘာကြောင့်လဲဆိုတော့ဩစတြေးလျကအထက်လက်တော်မှတ်တွေကလည်းအစိုးရထံမှာတော့ပါနေလို့ဆိုတော့အဲ့ဒါလည်းကျွန်တော်စဉ်းစားသိတဲ့အချက်လေးကျွန်တော်ယူဆပါတယ်အဲ့တော့ကျွန်တော်မှာရှိတဲ့ဘိုင်ကင်မရာလေးစနဲ့ပတ်သက်လို့ဒါ58ချီမ်းမှာရေးထားတဲ့ဟာနဲ့ပတ်သက်လို့ကျွန်တော်စဉ်းစားသိတဲ့အချက်တကာ2008အခြေခံမှုမှာကြတော့ဘာလဲဆိုတော့ဗမာတိုင်းသားတွေကတိုင်းခုနှစ်ခုကျန်တဲ့တိုင်းသားခုနှစ်မျိုးကပြည်နယ်တစ်ခုစီအဲ့တော့အားလုံးဒန်းလူညီတူဟိုကိုစားပြုခွင့်ဆန္ဒရစီကိုစားပြုခွင့်ရသည်ဆိုတော့ညာလည်းပဲဘာဖြစ်သွားလဲဆိုတော့ဗမာတွေကကျန်တဲ့တိုင်းသားတွေက90ကိုစားပြုခွင့်ရတယ်လို့ဖြစ်နေတယ်ဒါလည်းမဖြစ်တဲ့ချက်နောက်တစ်ချက်ကခုနစိတ်ဘက်မှာကျွန်တော်ပြောခဲ့တယ်လို့ပဲဒီ2008အခြေခံဥပဒေမှာ bicameralism လွှတ်တော်ညာစနစ်ကိုသာပြဋ္ဌာန်းထားတော့ညာလည်းပဲသူက
တ်တော်မြတ်ကြမှာဘောတော်ကွက်လည်းမရှိရင်ပြည်သူလွတ်တော်ပေါင်းပြီးတော့မဲခွဲရမယ်ဆိုတဲ့ဟာလုတ်ထားတဲ့အတွက်လွတ်တော်300လို့ဖြစ်သွားတယ်အဲ့ဒီအချက်ကလည်းမဖြစ်သင့်ဘူးဒါကြောင့်မလို့အဲ့ဒါတွေကြောင့်မလို့48အခြေခံမျိုး2008အခြေခံမျိုးရှိခဲ့တဲ့လွတ်တော်နေရာစနစ်ဒီမြန်မာနိုင်ငံဖက်ဒရယ်နဲ့ကန့်ညီတဲ့စနစ်တော့မဟုတ်ဘူးဆိုတော့ကျွန်တော်ဖတ်ပြချင်ပါတယ်ဗျဟုတ်ကဲ့ပါရှင်ဆိုတော့ဒီနေ့ဟိုစနေဘက်မှာဝင်ပြီးတော့ဖြေဆိုပြီးတဲ့ပြန်နေကြမှာနဲ့ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါ